ก็ว่าเราอ่ะโอ้ปฏิเสธได้ผิดต้องไม่รู้เหมือนกันนะเด้อก็ไม่ได้ไม่ได้ผิดต้องไม่รู้เลยเสียดําไม่จ๋าหรอกอารมณ์ซินดิวีเนี่ยผิดต้องไม่รู้เลยเจ้าสู้กูก็ว่าดีเนี่ยลาพี่รอช่วยสุดเนี่ยยึดแต่ตะกาเจอเราก็เฟซิลิตี้ให้มาเลยไม่ป่าวหรอกดังแม้ทีมาเราก็กูได้ป่าเลยสุดพี่เราช่วยสุดแล้วเราช่วยได้จ้ะ ခဏလေးပါနော်ကျွန်တော်တို့အနေနဲ့လေပြောချင်တာကကျွန်တော်တို့သတင်းသမားတိကျွန်တော်သတင်းသမားတယောက်အနေနဲ့ကျွန်တော်လုပ်ခဲ့တဲ့ကမ်းပတ်လေးကျွန်တော်ကကျွန်တော်ယုံကြည်တယ်သတင်းသမားချင်းကိုလည်းကျွန်တော်တို့ဖောက်ပြခဲ့တာမရှိဘူးပေါ့နော်အခုကျွန်တော်ပြီးခဲ့တဲ့သတင်းနေပေါ်မှာလည်းပဲကျွန်တော်တို့ဝင်လိုက်ပါသတင်းသမားချင်းနဲ့ညီလုံဆောင်ခဲ့တယ်လို့ပြောချင်ပါတယ်ဒီပေါ်မှာလည်းကျွန်တော်တို့
ဆိုတော့ကျွန်တော်တို့ဒီလိုကေကနေပတ်သက်ပြီးတော့အဲကျွန်တော်တို့ဒီဝါယုံကြီးပါတယ်ပြောင်းရမယ်ဟုတ်ကျွန်တော်တို့တော့ကတည်းကမီဒီယာသမားတွေအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ရတယ်ကတ်တယ်နေရမကတ်တယ်နေ